လူတိုင်းမှာယုံကြည်ခြင်းရှိတယ်ဒါပေမဲ့အဲ့ဒီယုံကြည်ခြင်းကဘယ်ပေါ်မှာသွားထားတယ်လဲဆိုတာเนาะရှိတတ်တယ်ဒီနေ့ဖျားပေါ်မှာပဲထားဖို့ဖြစ်တယ်လူတွေကိုမယုံရဘူးတော့မဟုတ်ဘူးပေါ့เนาะလူတွေကိုယုံကြည်လို့ရပါတယ်ဒီเนาะအတိုင်းတာတစ်ခုပဲယုံလို့ရတယ်ဒါပေမဲ့ဖျားပေါ်မှာယုံကြည်ခြင်းကတော့အတိုင်းစမဲ့ယုံကြည်လို့ရတယ်လူတွေပေါ်မှာတော့အတိုင်းတာတစ်ခုပဲယုံလို့ရတယ်ဖျားပေါ်မှာတော့အတိုင်းစမဲ့ယုံလို့ရတယ်အဲ့ဒါယုံကြည်ခြင်းဖြစ်တယ်ဒါကြောင့်ဖျားစိတ်တော်တွေ့ခြင်းယုံကြည်ခြင်းရှိရအောင်ဒီတိုင်းလွားကင်ထားတာကြည့်လိုက်ပါဦးเนาะဒါယောမစစ်သားတွေရဲ့လွှားအသုံးပြုမှုကိုဒါလေးကိုပုံဖော်ထားတဲ့အရာလေးဖြစ်တယ်ဆိုတော့အဲ့မှာအပေါ်မှာမြားလေးတွေစိုက်နေတာလည်းတွေ့ရနိုင်မယ်မာနပစ်ခတ်တဲ့မီးဆက်လက်နဲ့ဆိုတော့အဲ့ဒါကိုပြောတာเนาะတခါလီမှာကျွန်တော်တို့ကို slender ဆိုတဲ့ဘယ်လိုပြောမလဲမှုချိုးမြစ်ချိုးပြောတဲ့စကားတွေရှိတတ်တယ်နော်ကိုရဲ့သိခါသမာဓိအကုန်စော်ကားတယ်ဖရားရဲ့ဘိတ်သိခြင်းအကုန်စော်ကားပြီးပြောတဲ့အရာအဲ့ဒါမီးဆက်လက်နဲ့ဘာနဲ့ပဲကာလို့ရလဲဒိုင်းလွားနဲ့ပဲကာလို့ရတယ်တနည်းအားဖြင့်ဘာနဲ့လဲယုံကြည်ခြင်းနဲ့ပဲကာလို့ရတယ်အနောက်ကလူတွေအပေါ်ထိမြောက်ထားတယ်အရှေ့ကလူကရှေ့မှာချထားလို့ရတယ်တွေ့လားမသိဘူးနော်ဒါပေမဲ့အားလုံးကတော့ဒိုင်းလွားကိုကင်ထားရတယ်တနည်းအားဖြင့်လူတိုင်းဟာယုံကြည်ခြင်းတစ်ခုခုကိုတော့ကင်ဆွဲထားဖို့လိုတယ်သင်လဲကင်ဆွဲဖို့လိုတယ်ကျွန်ုပ်လဲကင်ဆွဲဖို့လိုတယ်ဒါပေမဲ့အဲ့လိုမျိုးယုံကြည်ခြင်းတွေအားလုံးမကင်ဆွဲနိုင်တော့တဲ့အခြေအနေရှိတတ်လားဆိုရှိတတ်တယ်ဒါပေမဲ့အဲ့ဒီမှာဒိုင်းလွားကင်ထားပြီးတဲ့အတွက်တနည်းအားဖြင့်သင်ပတ်ဝန်းကျင်ကသူရဲ့ယုံကြည်ခြင်းကြောင့်လဲသင်လုံခြုံတယ်အဲ့ကျွန်တော်တို့လုံခြုံခြင်းတစ်ခုရှိဖို့ဆိုရင်လေအားလုံးရဲ့ယုံကြည်ခြင်းတွေပြည့်မြောက်ထားဖို့လိုတယ်သင်ယုံကြည်ခြင်းကိုဒီနေ့မှမချထားပါနဲ့သင်ရဲ့ဒိုင်းလွားကိုအခန်းတောက်မှာဖုံတက်အောင်မထားပါနဲ့ဒီနေ့အသုံးပြုပါအာမင်သင်ယုံကြည်ခြင်းရှိတယ်အဲ့ဒိုင်းလွားကိုသင်တခြားနေရာမှာထားကောင်းထားလိုက်မယ်စီးပွားရေးဖက်မှာသင်သွားသုံးတာဖြစ်ကောင်းဖြစ်လိုက်မယ်ဒါမှမဟုတ်ရင်သင်ရဲ့ပညာရေးမှာသွားသုံးတာဖြစ်ရင်ဖြစ်လိုက်မယ်ဒါမဲ့ဖခင်ကတော့ဖခင်နိုင်ငံတော်နဲ့သူ့ရဲ့မိသားစုကိုကာကွယ်ဖို့ရန်အတွက်သုံးစေချင်တယ်ဒါကြောင့်ဒီယုံကြည်ခြင်းဒိုင်းလွားကင်ထားပါမိတ်ဆွေကင်ထားပါလာလိုက်မယ်နော်မီးဆက်လက်နဲ့တရဆက်ပစ်လိုက်မယ်နော်ပစ်လိုက်မယ်ဒါပေမဲ့မိတ်ဆွေကိုနားလဲစေချင်တယ်။အဲဒီမီးဆက်လက်နဲ့ပြစ်လာတဲ့ခါမှာစိတ်တက်ကြသွားဖို့မဟုတ်ဘူး။အဲတော့ကျွန်တော်အမြဲတမ်းပြောတာ။ယုံကြည်သူတွေကခံစားချက်နဲ့သွားတာမဟုတ်ဘူး။ဘာနဲ့သွားလဲ။ခံယူချက်နဲ့သွားတာ။ဒီမှာကြည့်ရအောင်နော်။လက်ချေသေးနေတဲ့တယောက်ကိုတဲ့လူ၄ယောက်ကထမ်းလာတယ်။လက်ချေသေးနေတယ်။တနည်းအားဖြင့် तू မလှုပ်နိုင်တော့ဘူး။ तू မသွားနိုင်တော့ဘူး။ तू ရဲ့ယုံကြည်ခြင်းခရီးလမ်းမှာအဟံတာဖြစ်သွားပြီဒါပေမဲ့ဂျေစုတော်ပဲသူ့မှာလေယုံကြည်ခြင်းကြီးမားတဲ့တငယ်ချင်းလေးယောက်ရှိတယ်ဟာလေလုယာတကယ်တော့လေသင်ရဲ့ဘဝမှာအဲ့လိုယုံကြည်ခြင်းကြီးမားတဲ့မိတ်ဆွေတွေအနီးအနားကလူ၄ယောက်ရှိရင်လေဘုရားဘုန်းတော်ထင်ရှားတယ်အာမင်အဲ့တော့ကျွန်တော်ကြည့်တဲ့အခါမှာဒီ၄ယောက်ကသူ့တငယ်ချင်းကိုခေါ်သွားတာ तू ကတော့မသွားနိုင်တော့ဘူး तू သခင်ယေရှုအနာရောဂါငြိမ်းစေနိုင်တယ်ဆိုတာသူတို့သိတယ်ဒါမဲ့သူ့ရဲ့ယုံကြည်ခြင်းနဲ့လေ तू ကပျောက်ကင်းခြင်းမှာပဲဒါမဲ့သူ့မှာသွားနိုင်တဲ့အခြေအနေမရှိဘူးဒီလိုအခြေအနေကြုံရရဆိုရင်မိတ်ဆွေဘယ်လိုသွားမလဲဒီနေ့လေသင်ပတ်ဝန်းကျင်မှာလေယုံကြည်ခြင်းရှိတဲ့သူတွေနဲ့သင်ပေါင်းသင်းဖို့လိုတယ်အာမင်အပြစ်လွတ်တယ်လို့ပြောရတာလွယ်လားဒါမှမဟုတ်ရင်တဲ့အဲ့ရာကိုယူသွားပြီးတော့လမ်းလျှောက်လို့ပြောတာလွယ်လားတဲ့နော်တကယ်တော့ဒီနှစ်ခုမှာဘယ်ဟာလွယ်လဲဆိုတော့တကယ်တော့အပြစ်လွတ်တယ်လို့ပြောတာလွယ်တယ်။ဘာကြောင့်လဲသိလား။အဲ့အပြစ်လွတ်မလွတ်ဆိုတာဘယ်သူမှကတက်တည်ပြလို့မရအောင်။ဒီအပြစ်လွတ်တယ်ဆိုတဲ့အရာကိုဘယ်သူမှကအပြစ်လွတ်တယ်ဆိုတာဘယ်သူမှမသိနိုင်ဘူးလေနော်။ဆိုတော့အဲ့ဒါပြောရတာလွယ်တယ်။ဒါပေမဲ့ပြောရတာနဲ့လုပ်ရတာခက်တာပါလဲဆိုတော့ဒီတယောက်ကိုအပြစ်လွတ်ပြီးတော့လက်ချေသေးခြင်းကနေပြန်ကောင်းဖို့ကြတော့ခက်တယ်။နော်ဒါကြောင့်ဘယ်လိုပြောလိုက်လဲဆိုတော့အဲ့ဒီမှာအငယ်တစ်ဆင့်မှာလူသားသည်မြေကြီးပေါ်မှာအပြစ်လွတ်ပိုင်သည်လူသားနော်အဲ့ဒီအသုံးနှုံသုံးပြန်ပြီကျွန်တော်တို့ဆွေးနွေးခဲ့ပူပါတယ်နော်ဒီကြောင်းလူသားသည်မြေကြီးပေါ်မှာအပြစ်လွတ်ပိုင်သည်ကိုသင်တို့သိစေခြင်းကတဲ့အပြစ်လွတ်ပိုင်တယ်ဆိုတာပြမယ်နော်တဲ့သူဖျားဖြစ်ကြောင်ပြမယ်တဲ့ထါလို့ကိုယ့်အရာကိုဆောင်ရင်ကိုယ့်အိမ်တို့သွားလို့ပြောလိုက်တယ်ကဲထသွား तू သင်အားငါဆိုသည်ဟုလက်ချေတည်တော့ तू ကမိန်တော်မူပြောလိုက်တော့ဘာဖြစ်သွားလဲထိုးသူသည်ဘာလုပ်လဲချက်ချင်းထတာချက်ချင်းထပြီးတော့အဲ့ရာကိုဆောင်လျက်လူပေါင်းတို့ရှေ့မှာထွက်သွား၏ထိုးလူပေါင်းတို့သည်မိန်မောတေဝေချင်းရှိ၍ဤကဲ့သို့တခါမှမမြင်စဘူးဟုပြောဆို၍ဖျားသခင်ကုံတော်ကိုချီးမွမ်းကြ၏လူစုဝေးလျက်ရှိသောကြောင့်ခြေရင်းတော်သို့မချင်းကပ်နိုင်
အားလုံးပိတ်နေတဲ့အခါမှာကိုရောရှိရာပေါ်မှာအမိုးကိုဖောက်ထွင်းပြီးမှလူနာနဲ့တကွာအဲ့ရာကိုရှော့ချကြသည်ရှော့ချတဲ့အခါမှာတခင်ကမော့ကြည့်ရတယ်မြင်လဲမြင်သွားရောဘာမြင်သွားလဲမော့ကြည့်လိုက်တော့တခင်ကယုံကြည်ခြင်းကိုမြင်သွားတယ်ဟာလေလုယာလက်ချေတည်နေတဲ့သူနဲ့လူလေးယောက်ကိုမြင်တာမဟုတ်ဘာကိုမြင်သွားယုံကြည်ခြင်းကိုမြင်သွားတယ်ဒီနေ့ကျွန်တော်တို့စုပေါင်းလို့ရအောင်အတူတကွလက်တွဲရအောင်အာမင်ကျွန်တော်တို့ရဲ့လှုပ်ဆောင်မှုအားလုံးဟာသခင်ဘာအဖြစ်မြင်မလဲ။ယုံကြည်ခြင်းကြီးတယ်လို့မြင်ရအောင်။ဖခင်ရဲ့ပြုမဲ့အရာတွေ၊ပိတ်ဆို့နေတဲ့အရာတွေပွင့်သွားဖို့ရန်အတွက်ယုံကြည်ခြင်းရှိပါ။ပိတ်ဆို့နေတဲ့အရာများဒီနေ့ကစပြီးပွင့်သွားဖို့ရန်အတွက်သင်ယုံကြည်ခြင်းရှိဖို့လိုတယ်။စုပေါင်းတဲ့ယုံကြည်ခြင်းလမ်းဖွင့်စေတယ်။ခေါင်းမိုးပေါက်သွားတယ်။ပိတ်ဆို့နေတယ်လို့ထင်တဲ့အရာပွင့်သွားတယ်။အဲ့လိုပွင့်သွားရင်ဘာလာပြီလဲ။နမိတ်လက္ခဏာလာပြီအာမင်ပွင့်သွားတဲ့နော်ယုံကြည်ခြင်းကြောင့်ပွင့်သွားတဲ့အတားစီနောက်ကွယ်မှာပါလာလေနမိတ်လက္ခဏာလာတယ်ပြန်ပြောမယ်နော်ယုံကြည်ခြင်းကြောင့်ပွင့်သွားတဲ့အတားစီနောက်ကွယ်မှာဘာမြင်ရမလဲနမိတ်လက္ခဏာကိုမြင်တွေ့ရမယ်မိတ်ဆွေစုပေါင်းတဲ့ယုံကြည်ခြင်းကြောင့်တည်းကျွန်တော်တို့တွေ့ရပြီအဲ့လိုတွေ့ရတဲ့အခါမှာသိလှပါတာပဲမထနိုင်နဲ့မိတ်ဆွေတယောက်ရှိနေတယ်သူယုံကြည်ခြင်းမှာတော့လဲနေပြီပေါ့ဒါပေမဲ့တွဲကူပြီးတော့မဆပ်ပေးမယ်။ယုံကြည်ခြင်းအားကြီးတဲ့တငယ်ချင်း၄ယောက်ကြောင့်ဘုရားဘုန်းတော်ထင်ရှားသွားတယ်။မိတ်ဆွေ၊သင်ကြောင့်ဘုရားဘုန်းတော်ထင်ရှားခြင်းတယ်။သင်ရဲ့မိသားစုကြောင့်ဘုရားဘုန်းတော်ထင်ရှားခြင်းတယ်။သင်ရဲ့ဆွေမျိုးတွေကြောင့်ဘုရားဘုန်းတော်ထင်ရှားခြင်းတယ်။သင်ရဲ့အသက်တာအပြင်ဘုရားဘုန်းတော်ထင်ရှားခြင်းတယ်။အာမင်။ယုံကြည်ခြင်းတွေကိုမြောက်ထားရအောင်။ဒိုင်းလွားတွေဖြစ်ကောင်းဖြစ်မယ်။ဒီနေ့မမနိုင်တော့တဲ့အချိန်နေလေးလာတာဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့မလျှော့ပါနဲ့သင်မမနိုင်ရင်ကျွန်တော်တို့ဖေးမှပြီးတော့ကူမပေးမယ်ကျွန်တော်မမနိုင်တဲ့အချိန်နေရှိကောင်းရှိလိမ့်မယ်အဲ့ချိန်မှာသင်မပြီးပါသင်ရဲ့ယုံကြည်ခြင်းကိုကျွန်တော်မိခိုပြရစေသင်ရဲ့ယုံကြည်ခြင်းတိုင်းလွှာနောက်မှာကျွန်တော်လဲလုံခြုံခြင်းနဲ့မိသားစုတွေအားလုံးလဲဒီနေ့ကျွန်တော်ယုံကြည်ခြင်းတိုင်းလွှာတွေကင်မြောက်ထားတဲ့အခါမှာသင်မိသားစုလုံခြုံလိမ့်မယ်အားလုံးရဲ့ကင်မြောက်ခြင်းလိုတယ်ကြောင့်ကျွန်တော်ရဲ့သက်သာစုပေါင်းနဲ့ယုံကြည်ခြင်းသခင်ကိုမော့ကြည့်စေတယ်။တနည်းအားဖြင့်သခင်ရဲ့ attention ရစေတယ်။စုပေါင်းနဲ့ယုံကြည်ခြင်းဟာလမ်းဖောက်ပေးတယ်။ပိတ်ဆို့နေတဲ့အရာတွေပွင့်သွားစေတယ်။စုပေါင်းနဲ့ယုံကြည်ခြင်းကြောင့်ဘုရားဘုန်းတော်ထင်ရှားတယ်။